ရနေတော့အနာစာတင်းတဲ့ပွဲဥထွက်ရာဒီမှာခြေစွမ်းပြပြီးခိုးရီတွေးယူနိုင်ခဲ့ပြီမဲ့စော်ရီပရိုလီရဲ့တင်းတာကောင်းဆုံးအသင်းမှာပါဝင်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကအနာစာတင်းကိုပြောင်းရွှေ့လာခဲ့တဲ့ရနေတော့ဟာစော်ရီပရိုလီပွဲစဉ်ဆက်ချက်ပွဲပါဝင်ကစားခဲ့ပြီး16ဂိုးသွင်းယူနိုင်ခဲ့တာပါဒါပေမဲ့အသက်30ရှစ်နှစ်အရွယ်ရှိတိုက်စင်မူဟာစော
ောင်စွမ်းဆောင်နိုင်ခဲ့ပါဘူး။အနာစာတင်ဟာချန်ပီယံဖြစ်ခဲ့တဲ့ AED ရဲ့အတင်းနဲ့၅မှတ်ကွာဒုတိယနေရာမှာရပ်တည်နိုင်ခဲ့တာဖြစ်ပါတယ်။ပေါ်တူဂီအသင်းကောင်းဆောင်ဟာဇန်နဝါရီလကမှအနာစာကိုရောက်ခဲ့ပေမဲ့ Sorry Broly ရဲ့ကိုတင်ပန်းကစားသမားဆင်းရဲနံပါတ်၅နေရာမှာရပ်တည်ခဲ့ပြီးဖေဖော်ဝါရီလအတွက်တရက်လာအကောင်းဆုံးကစားသမားစုကိုရောက်နိုင်ခဲ့ပါသေးတယ်။ Ronaldo ဟာအခုနေရာစီပြောင်းရွှေ့မှာ Sorry League ကနေထွက်ခွာနိုင်တဲ့ဒရင်တွေထွက်ခဲ့ပေမဲ့ကစားသမားကတော့အသင်းမှာဆက်ရှိမယ်လို့အတည်ပြုခဲ့ပြီးSorry Lee ဟာကမ္ဘာထိပ်တန်းလိ၅လိထဲမှာပါဝင်လာနိုင်မယ်လို့ယုံကြည်နေတာဖြစ်ပါတယ်။ Ronaldo ဟာလာမယ့်နှစ်ရာသီမှာသူ့ရဲ့စံချိန်မှတ်တမ်းတွေကိုပိုပြီးတိုးတက်လာဖို့အနာစာအတင်းနဲ့အတူစူပလာအောင်မြင်မှုတွေရအောင်နိုင်မှုပြတ်မှတ်ထားနေတာပါ။ Sorry Lee ဟာလက်ရှိချိန်မှာနမဲကျော်ကစားသမားအများပြားကိုစံချိန်လောက်ကလောက်စာတွေပေးပြီးခေါ်ယူဖို့ကြိုးစားနေကမကြသေးရင်က Real အသင်းကောင်းဆောင်ဘန်စီမာကို AD ရဲ့အသင်းကခေါ်ယူခဲ့တာဖြစ်ပါတယ်။